Okay, so for unit 2 exercises, we have to look at 2.1 here. So we have to organize the words into the topics below. This along we will go through the sign topics tema organize လုပ်ပေးရမယ်ပေါ့နော်စီစဉ်ပြီးမှထည့်ပေးရမယ် So use a dictionary if necessary ပေါ့နော်လိုအပ်လို့ရှိရင် dictionary ကိုသုံးပြီးတော့မှဖြည့်ရအောင်စဉ်းစားလို့ရမယ်ပေါ့နော် Okay, so the first one is tabloid. Tabloid means like လူပြိုင်ကြိုက်သတင်းစာကိုခေါ်တာပေါ့ So what do we put that? So that's the topic ကိုဘယ်ထဲမှာထည့်လို့ရမလဲဆိုရင် working too much လား too hard လား friendship လား media လား that's the tabloid ဆိုတာသတင်းစာအမျိုးအစားတစ်မျိုးပဲဆိုတော့ we have to put that in media ပေါ့နော် And the next one နောက်တစ်ခုကstress ပေါ့ stress ကတော့သူက working too much or too hard အလုပ်တွေအရင်လုပ်လို့အရင်နေပြင်မယ်လို့ဖြစ်လာတာပေါ့လို့ဒါကြောင့်မို့ stress ကို this topic ထဲမှာထည့်လို့ရမယ် Okay, and the next one, hanging out with somebody. So hanging out with somebody is obviously a friendship, right? Then you're using it to hang out so we can say. And then exhaustion. So exhaustion is like getting tired, maybe because of working too much. So it will go to this topic. And then next one is podcast. So podcast ကကြတော့အတန်နဲ့ပေါ့နော် radio ကနေလွှင့်တဲ့အစီအစဉ်လိုမျိုး podcast လို့ခေါ်တာ So it's obviously media ပေါ့နော် media တွေကိုတွားလို့ရမယ် And then overwork အဲ့တော့တယောက်က overwork လုပ်တယ်ဆိုရှင်အလုပ်ကိုလိုအပ်တာတော့ပို့ပြီးတော့လုပ်တာပေါ့နော်အလုပ်တွေအရင်လုပ်ပြီးတော့တာမျိုးဒါဆို it belongs to the working too much or do hard topics. Okay, and then upload a video to could upload လုပ်တာ upload ဆိုတာကတင်နေလို့ပြော especially on social medias မှာတင်နေဆိုတဲ့ဘောပေါ့ So it will probably go to media ပေါ့နော် media ကိုတွားမယ် And then burned out ဆိုတာကလုံးဝ exhausted ဖြစ်သွားပြီလို့ solution ပါ maybe because of working too much or too hard နော် So it will go to this topic burned out Okay, and then နောက်တစ်ခုကကြောင့် blogosphere ဆိုတာက blogger တွေအကုန်လုံးစုထားတဲ့အဖွဲ့အစည်း blogosphere လို့ခေါ်တာ So it might probably go to media ပေါ့နော် media ကိုတွားမယ် And then journalist Okay, that's right. Journalist တွေကလည်းတေချာပေါ့ media နဲ့သက်ဆိုင်မှာပေါ့နော်အဲ့တော့သတင်းတောက်တွေပေါ့နော် journalist တွေ Okay, and then နောက်တစ်ခုကဒီမှာဆိုလို့ရှိရင် snowed under with work. Snowed under with work ရဲ့အဓိပ္ပာယ်က you had like too much work to deal with. Too much work to deal with ရဲ့အဓိပ္ပာယ်ကအလုပ်တွေအရင်အများကြီးကိုမှလုပ်เสียရှိနေရဒါဆိုနောက်တစ်မျိုး snowed under with work လို့ပြောလို့ရတယ်ဒါဆိုသူကလည်း topic ဒီ working too much or too hard တွေမှာသွားလို့ရပါမယ် And then နောက်တစ်ခုကcasual acquaintance ဆိုတာကဒီတိုင်းပေါ့နော်အတိပဲပေါ့နော်ဒါဆိုရင်ရင်းနှီးသိရမှာမဟုတ်ဘူးဒီတိုင်းအတိ mix တွေပဲဒါဆို it will go to friendship ပေါ့နော် friendship တွေကိုတွားလို့ရမယ် And then နောက်တစ်ခုကကြတော့ဒီမှာဆို blog ပေါ့ social media ပေါ်မှာစာတွေနဲ့ blog ရိုက်တဲ့သူတွေ blog တွေတင်ကြတယ်ဒါဆိုသူက media တွေကိုတွားလို့ရမယ် And then နောက်တစ်ခုကကြတော့ be close to somebody တယောက်နဲ့နီးစပ်တာတယောက်နဲ့ရင်းနှီးရပေါ့နော် being close to somebody ဒါဆိုthis will probably go to friendship ပေါ့နော် And then next one is count on somebody ဆိုတာတယောက်ယောက်အပေါ်မှာ you can count on them ဆိုလို့ရှိရင်ယုံကြည်လို့ရတယ်လို့ပြောတာဒါဆိုရင် it will probably go to obviously friendship ပေါ့နော် friendship topic ကိုတွားလို့ရမယ်တကယ်ချင်းမိတ်ဆွေကို count on them ယုံကြည်လို့ရမယ် Okay, and then နောက်တစ်ခုက be under pressure ဒါဆို pressure တွေအရင်ပြီးနေရ obviously because of working too much or too hard so this will go under this topic right okay Alright, so we move to 2.2. So here is a list of words a learner of English made in a vocabulary notebook in class. So organize them in a more efficient way using the chart. အဲ့တော့သူကဒီမှာဒီ English learner တယောက်ကသူ့ရဲ့ vocabulary notebook ထဲမှာ list တွေပေါ့နော်ဒီရဲ့စလုံးလေးကိုမှတ်သားထားအဲ့ဒါကိုပို့ပြီးတော့ organize စီစဉ်ကြဖြစ်သွားပို့ပြီးတော့ in a more efficient way ပေါ့နော်တခြားလေးအကျိုးရှိရှိနဲ့ကောင်းနေပြီနီးလည်အတိုင်းပေါ့နော် organize ဖြစ်သွားစီစဉ်ကြဖြစ်သွားပြန်ပြီးစီပေးရမယ် using the chart ပေါ့နော်ဒီမှာပေးထားတဲ့ဇယားကိုသုံးပြီးတော့အဲ့တော့ပထမတစ်ခုက nouns တွေ verbs တွေ adjectives တွေ collocations အတွဲဆက်တွေ fixed phrases ဆိုတာပြင်လို့မရအောင်ဒီတိုင်းတွဲသုံးမှရမယ်ဆိုရင် phrases တွေစကားစုတွေပေါ့ဒီလိုမျိုး categories ခွဲလိုက်တယ်အဲ့လို categories တွေကိုစလုံးတွေကိုပြင်ပြီးတော့မှ we have to rearrange ပေါ့နော် or organize လုပ်ပေးရမယ်အဲ့ first one ကသူကဒီမှာ late camera ပေါ့နော် late camera ဆိုရှင်သူက nouns ပေါ့ nouns တွေမှာပါတယ်လို့ nouns တွေမှာထည့်မယ် okay and then နောက်တစ်ခုကသူဒီမှာဗာလေးကိုထည့်မယ်ဆိုရှင် rush Okay, rush လောက်မှာဆိုရှင်သူဒီတခုခုအမြင်လောက်တယ်ဆိုအတိတ်ပဲနဲ့ပြောချင်တာဆိုအမြင်လောက်ဒီဆိုတော့သူ့ကို verbs ထဲမှာထည့်ရမယ်
And then oversleep solution like to do which a young woman a lone so it will also go to Babs category, Babs me. And then alarm clock, that's alarm nai, alarm yes, alarm nai, that's it will go to nouns, nouns go to yame. And then set a clock. That's a set a clock, sex solution. That's a set a clock. So I got to Beth lay by now lay by. Didn't you actually go location address set a clock, right? As a channel, this is like a game movement out set a clock. And then deep sleep. As a deep sleep, I do a co-location sleep, right? Address a long name hole, address a little deep sleep. Deep sleep solution. No, I go ma. Gong 8 year, want our 8 year, so I did deep sleep. Okay, and then first asleep. Okay, first asleep solution le tu address le so co-location stay o twa lo yare first asleep no. Okay, and then another ga out of breath solution no tu fixed phrases no out breath to off breath ဆိုဒီလိုမျိုးတစ်လုံးနဲ့ချိန်ခဲ့ပြီးရေးလို့မရအောင် out of breath သုံးမျိုးလုံးပါမှာအတိတ်ပဲပြည့်စုံ out of breath လို့ရှိရင်အသက်ရှူကျက်တာပေါ့နော်အသက်ရှူရမကောင်းဘူးပေါ့နော် out of breath ဒီလိုအတိတ်ပဲမျိုးပါ and then heavy sleeper ဆိုလို့ရှိရင်သူကဘယ်ထဲမှာတောက်လို့ရမလဲဆိုရင် collocation stay ပေါ့နော်သူကတွဲထားရှိအသုံးလုံးလေး heavy sleeper ဆိုတာကအားပေါ်မှာအရင်အိတ်တက်တဲ့သူပေါ့နော်သူ့ဘေးမှာတစ်ခုဖြစ်နေတာဘာမှမသိဘူးအရင် sleep very deeply လုပ်တဲ့သူပေါ့ deep sleep နဲ့ meanings to rap or no heavy sleeper. Okay. And another one in a hurry so she not so it is also a fixed phrase. Do a fixed phrase to go in a hurry in a hurry so ma so it belongs to fixed phrase for me. And then breathless solution is you can see it is adjectives, right? Adjectives. Breathless. And then nightmare in my source it's obviously a noun noun နဲ့ပို့သွားမယ် and then နောက်တစ်ခုကကြော dash ဆိုတာကသူကတစ်ခုခုပေါ့အမြန်ပြေးတယ်ဆိုအဓိပ္ပာယ် to run or move quickly လို့ပြောချင်တာ so it obviously belongs to verbs categories ပေါ့နော် okay and then နောက်တစ်ခုကကြော yarn ဆိုတာကတန်းတီလို့ပြောတာ so it is verbs ပေါ့နော် verbs တွေမှာပါမယ် and then exhausted ဆိုရင်ပင်ပန်းတော့ပေါ့နော် so it obviously goes to adjectives ပေါ့နော် okay. That's a solution. We'll move to next one, 2.3. Change the sentences using a synonyms or antonym of the words in bold using words from the box. At all, box they are alone synonyms. I think we do it. It has alone the motion antonym. I think we long ago opposite alone go don't be on my quality of PBA. Okay, but what I was pleased. Or to hear you've passed your exam. That's why me exam အောင်မြင်သွားတယ်ဆိုကြားရတာငါကဝမ်းသာပါတယ်ပေါ့နော် please ဖြစ်ပါတယ်ဒါကိုသူနဲ့ synonym ကိုသုံးပြီးရေးပြရမှာဒီတော့ဒီမှာ s လေးပေးထားတော့ synonyms တစ်ခုရှာရမယ်ဒါဆိုရင် please ရဲ့ synonym glad ကိုသုံးရနော် I was pleased ဒါစိတ်ကျေနပ်ပါတယ်ငါကပျော်ပါတယ်ပေါ့နော်ဝမ်းသာပါတယ်ဒီလိုအဓိပ္ပာယ်မျိုးလေးတက်ရောက်တယ် and then နောက်တစ်ခု I got some excellent photos blank of the Grand Canyon on my trip to the US I say that in US ကိုသွားတော့ကဒီ Grand Canyon ကြီးရဲ့ပုံနေကောင်းတဲ့ပုံရခဲ့တယ်လို့ပြောချင်တာ Okay ဒါဆိုလို့ရှိရင်ဒီမှာ photos ရဲ့သူကဘာလေးကိုဖြည့်ခိုင်းတာလဲဆိုလို့ရှိရင်ဒီမှာသူဖြည့်ရမှာဒီ as synonyms လေးကိုဖြည့်ခိုင်းဒါဆို some excellent photos ဒါမှမဟုတ်ရိုက်ချက်ပေါ့နော်ရိုက်ကူးချက်photos ဓာတ်ပုံမျိုးပဲเนาะရိုက်ရတဲ့ဟာကိုရိုက်ကူးထားချက်ပေါ့နော်ဒီလိုအဓိပ္ပာယ်ပြောရှင် some excellent shorts, right? Shorts, some excellent shorts, SHOTS shorts. Okay, and then she was happy blank with the connection they offered her in a new job. အဲဆိုရင်သူရဲ့အလုပ်ကနေအလုပ်အသစ်က offer ပေးတယ်သူတို့ကနေပြီးတော့မှဒီကန်လန်နဲ့ပေါ့နော် condition နဲ့အရှိန်နဲ့အရာရနဲ့ပတ်သက်ပြီးသူက happy ပြောပါတယ်ဒီမှာကျတော့သူက A လေးပေးထားတယ် so we have to find an antonym so happy and antonym is obviously dissatisfied ဒါဆိုရင်သူကဒီမှာကတော့ကျေနပ်တယ်သူနဲ့ဆန့်ကျင်ဘက်ဆိုရင်မကျေနပ်ဘူးသဘောမကျဘူး so dissatisfied ဆိုပြီးဖြစ်ရမှာပေါ့နော် Okay, that's right. The personal was supplying with asa now the new below li phit lo ya ma. သူတို့ရဲ့ antonyms သူရဲ့ sensible meaning ပေါ့နော်သူတို့စီကနေယူသွားခံရတယ်သူတို့စီကနေဖြတ်တောက်ခံရတယ်လို့ပြောချင်တာဆို the personal were deprived ed လေးပေါင်းမယ် deprived of ပေါ့နော် deprived of food and medical care ဒါဆိုသူတို့စီကနေရတယ်ဖြတ်တောက်ရှင်းခံရတယ်ပေါ့နော်ဒီလိုအဓိပ္ပာယ်မျိုးလေးဖြစ်မှာပါ Okay, and then နောက်တစ်ခု I don't like mild black curries ပေါ့နော်ဒါဆိုငါက mild ဖြစ်တဲ့ဟင်းတွေကိုမကြိုက်ဘူး mild ဆိုတာအရသာကအရင်ကြီးမပြင်းဘူးပေါ့နော်အရင်ကြီးလည်းမပုတ်ပုံမယ်အနေတော့အလဲအရသာမျိုး so the antonym သူရဲ့ sentence ဆိုလို့ရှိရင် it will be spicy, right?
spicy အရာအရင်ပြင်းပြီးတော့မှအရင်ဆက်တယ်ဆိုတော့ hint ဆိုပြီး date ပဲပေါ့နော်ဒီလိုလေးဖြည့်ရမယ် and then နောက်တစ်ခု it's a cold blank day today ဒါဆိုဒီနေ့ကအရင်ကမှ cold အရင်အေးရဆိုရင်နေတဲ့နေ့ဖြစ်တယ်သူနဲ့ synonym သူနဲ့အဓိပ္ပာယ်တူတဲ့နောက်ထပ်စလုံးတစ်လုံးဆို showy ပေါ့နော် it's a showy day today အေးစစ်စစ်ဖြစ်တဲ့နေ့တစ်နေ့ပါပေါ့နော်ဒီလိုလေးဖြည့်ပြရမယ် Alright, so we're moving to 2.4. Fill in the missing word forms. အဲ့တော့ဒီတစ်ခါကျတော့ word forms တွေဖြည့်ရပါမယ်ဒီမှာဆိုရင် Then mark the word stress for each item. အဲ့တော့စလုံးတစ်လုံးချင်းစီရဲ့ word stress တွေသူ့ကိုပဲနေရာမှာအတန်ကိုဖိပြီးတော့မှထွက်ရမယ်ဆိုတာလေးကိုလည်းကိုကသတိထားဖို့လိုပါတယ်တဲ့ Okay, ဒါဆိုပြမတစ်ခုက noun က perfection ပေါ့နော်သူရဲ့ verb ဆိုလို့ရှိရင် perfect ဒါဆို perfect ဒီသူက adjective မှာလည်း perfect အဲ့တော့ verb မှာလည်း perfect ဒီလိုလေးသုံးလို့ရမယ် person မှာဆိုရှင် perfectionist ဒါဆိုအကုန်လုံးကိုပေါ့နော်သူက perfect ဖြစ်စေရှင်တဲ့လူမျိုး perfectionist လို့ခေါ်လို့ရပါတယ် Okay, so next one is information. So information ရဲ့ verb ဒီ inform ဒါဆို inform ကိုမှ adjective ကပါလဲဆိုလို့ရှိရင် informative ပေါ့နော် and then ဒါဆိုသူရဲ့ person ကတော့မရှိပါဘူး inform ရှိမယ် informative ရှိမယ်ပေါ့နော် and then politics မှာဆိုသူက verb ကတော့မရှိဘူး adjectives ကတော့ we have got political right political adjective မှာ political လို့ရှိမယ် Okay, and then နောက်တစ်ခုက noun ဆိုလို့ရှိရင် politician လေးရှိမှာပေါ့နော်သူကတော့ Okay, ဒါဆိုရင်နောက်တစ်ခုက economics Okay, that's right. Economics ဒါဆိုသူရဲ့ဒီ verb လို့ရှိရင် economics ဆိုပြီးတော့ verb လေးသုံးလို့ရတယ် Sorry, economize economize မယ်ပြီးလို့ရှိရင် adjectives ကသူကဒီမှာ star လေးပြထားတာပဲ adjective နှလုံးသုံးလို့ရတယ်ဆိုတော့တည်တယ်ဒါဆိုရင် economic ရဲ့ adjective နှစ်ခုကပထမတစ်ခုကဘာလဲဆိုရင် economic economic ဆိုတဲ့စလုံးတစ်လုံးလေးရဲ့ economic ရဲ့ economical ဆိုတဲ့စလုံးတစ်လုံးရဲ့ပေါ့နော် adjective နှလုံးရှိရဲ့ economic and economical နှစ်မျိုးစလုံးက not ဆိုတဲ့နေရာမှာ stress လေးဖြည့်ရမယ်ပေါ့နော် economical ပေါ့နော်ဒီလိုလေးထွက်လို့ရမယ် and then နောက်တစ်ခုက person လူမှာဆိုရှင်လေ we can say economist သူကကြတော့ economist economist personally အနေနဲ့ဒီလိုလေးပြောင်းပြီးတော့မှသုံးလို့ရပါတယ်အဲ့တော့ပို့ပြီးတော့မှ precise ဖြစ်ရှင်တဲ့တေချာခြင်းလို့ဆိုရင် I recommend using a dictionary ပေါ့နော် dictionary တခုတေချာလေးအတန်လေးကိုမှဘယ်နောက်မှာ stress ဖြစ်ရတယ်ဘယ်နောက်မှာဘယ်လိုလေးအတန်ကိုအဖိအဖော်နဲ့ထွက်ရတယ်ဆိုတာလေးကို dictionary ကိုနားထောင်ဖို့ I recommend that ပေါ့နော်အကြံပေးပါတယ် Okay so what about 2.5 က over to you ပေါ့နော်ကိုယ်တိုင်စူးစမ်းပြီးလုပ်ကြည့်ရမှာဟာ so think about your own learning style and which ways of organizing vocabulary would work best for you ပေါ့နော်အဲ့တော့ကိုကဒီ lesson တစ်ခုလေးလာတဲ့အခါမှာစလုံးအသစ်တွေ vocabulary အသစ်တွေတွေ့ရဒါဆိုဘယ်လိုနည်းလဲနဲ့တို့ကိုအစီအစဉ်တကျ organize လုပ်မလဲပေါ့နော်ကိုကဒီ vocabulary အသစ်တွေကိုလေ့လာတဲ့အခါမှာကိုနဲ့တင့်တော်မယ်ပေါ့နော် your own learning style ကိုကစဉ်းစားဖို့လိုပါတယ်တဲ့အဲ့တော့သူများကဒီ learning နဲ့အဆင်ပြေဆိုရင်ကိုယ့်အတွက်ပြင်နိုင်တာမဟုတ်ဘူးပေါ့နော်ဒါကြောင့်မလို့ကိုယ့်အနေနဲ့ကိုအတွက်ပို့ပြီးမှ prefer ဖြစ်တဲ့ learning style ကိုအတွက် essential ဖြစ်တဲ့ကိုအတွက် efficient ဖြစ်တဲ့ပေါ့နော် sorry effective ဖြစ်တဲ့ learning style တခုကိုအနေနဲ့သေချာစဉ်းစားပြီးတော့ you have to work it out ပေါ့နော် or you have to sort it out or anyway okay so that's all